ငါမရှိတော့တဲ့တော်တယ်မင်းတို့ငါ့ကိုတော်တော်မျှော်နေတယ်မလားလို့ပြောနေတဲ့ကောင်လေးကဒီနေ့မှတော့ပြန်ရလာပြီအဲ့ဒါပါလဲဆိုတော့အားလုံးပဲကျွန်တော်တို့စောင့်မျှော်ပြီးတော့ပယ်မလာသေးဘူးလားလို့မေးမိနေတယ်ရမီရဲ့နှုတ်တွဲအောင်โอเคจ้ะဒီကောင်လေးကဘာကြောင့်ဒီဇင်းတော့ဝင်နေပါရဲရောင်းကောင်းခဲ့လေဆိုရယ်ဒီကောင်ရဲ့ပါဝင်တဲ့ spec လေးတွေကျွန်တော်နည်းချင်းလေးပြပြပေးမယ်ဒီကောင်ကတော့ stackless ကsize 6.79 inches အဲ့ဒါပေါ့ IMX LCD 90Hz ပါပီတာနောက်ပြီးတော့ကင်မရာတော့ဒီကောင်ကကြွေကင်မရာနဲ့လာတယ် main camera 15 megapixel ရဲ့ 2 megapixel test sensor ပါတယ် selfie ကတော့ကျွန်တော် 5 megapixel သုံးမိတာနဲ့အဲ့ဒါပေါ့ဒီကောင်ကကြတော့ battery မရတော့ 900 mAh battery အဲ့ဒါပေါ့ 81W fast charger လေးပါတယ်နောက်ပြီးတော့ဘာကောင်းသေးလဲဆိုတော့ hand feeling လေးမိုက်မယ်ဗျာနောက်ပြီးကိုယ်ကင်မရာဘိုင်းလေးနည်းနည်းလေးဦးစားပေးပြီးသုံးမယ်ဆိုရင်ဆက်လက်တော့4 Gen 2ရဲ့ support လုပ်ပေးတာရဲ့ကင်မရာကလည်းတော်လေးကောင်းတယ် game ဆော့မယ်ဆိုရင်တော့ DCPU ရဲ့ ASUS ရဲ့ဆက်လက်တော့4 Gen 2ကတော့ game ကိုကောင်းအောင်ဆော့လို့ရတဲ့ CPU ထဲမှာပါတယ်နောက်ဘက်ပိုင်းကလည်း 5G နဲ့အဲ fingerprint ကတော့ကျွန်တော် side mount fingerprint ကိုသုံးပေးကြတယ်ဗျာနော်ဒီကောင်ကတော့ RAM က 8 memory ရဲ့ 128GB နဲ့သုံးမယ်အဲ့ဒါပေါ့ဇင်းတော့က 9,400 နဲ့ကိုတော့လက်ရှိဒီကောင်လေးကကျွန်တော်စီ install ပြန်ရလာပြီဆိုတော့ဒီကောင်လေး wear operation နေဆိုတော့ကျွန်တော်ရဲ့ Yangon Wi-Fi ဆိုချက်တာပင်းဆိုင်ကိုအခုပဲလာဝယ်ပို့ဖိတ်ခေါ်လိုက်ပါတယ်ดาวมอดิกองก็တော့IMX SSD ပဲရပြီဗောနော်ဒီကောင်ဒီဈေးနှုန်းဝင်ကြမှာဒါပေမဲ့ဂိမ်းကိုဆော့မယ်ဆိုရင်တော့ mobile legend တို့ပါတော့ကောင်းအောင်ဆော့လို့ရတယ် PUBG တို့ပါတော့လည်း AC ဆော့လို့ရတယ်ဒီကောင်ရဲ့ CPU လေးနဲ့ပဲဒီကောင်ထိန်းသွားတာဗောနော်ဆိုတော့ okay ဆိုတော့ဒီကောင်လေးကဘာကြီးပူကောင်းသွားတာလဲကျွန်တော်ပြောပြပြမယ်ဒီကောင်မှာကျတော့ sacrosanct က 6.79 inches အဲ့ဒါမှာဟို IPS LCD panel ကိုသုံးမိတာတယ်